အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အကြောင်းအရာနှစ်ခုကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာပထမတစ်ခုကတော့မဖဲဝါရဲ့အကြောင်းပဲဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့မြန်မာလူမျိုးတွေလူသေးရင်ဘာလို့သုံးရထားရတာလဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ channel ကစိတ်ဝင်စားစရာတဘာဝလုံဖြစ်ရတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာပါခင်ဗျာဒါကြောင့်မို့အစီအစဉ်လေးမစခင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ပါခင်ဗျာပထမဆုံးအနေနဲ့ကျွန်တော်မဖဲဝါရဲ့အကြောင်းကိုပြောပြချင်ပါတယ်မဖဲဝါဆိုတာကဘာတူလဲဒီမေကွန်းမှာဒီမေကွန်းရဲ့အဖြေကတော့မဖဲဝါရဲ့နာမည်အပြည့်စုံကနန္ဒာဒေဝီပါဗျာလူဘဝကသူ့ရဲ့မူလနာမည်ကနန္ဒာဒေဝီဖြစ်ပါတယ်နောက်ပိုင်းမှာသူ့ရဲ့ရန်သူတွေကလိုက်လို့ပြီးရတဲ့အချိန်မှာဖလာဝဟဆိုတဲ့ပါဠိအနက်ကိုဆွဲပြီးမဖဲဝါလို့တန်ဖလဲပြီးနာမည်ယူခဲ့တာဖြစ်ပါတယ်ဖလာဝဟဆိုတာပါဠိစကားပါမြမလူအကျိုးကိုဆောင်သည်လို့အဓိပ္ပာယ်ရပါတယ်ဗျဖလာဝဟကနေဖဲဝါဖြစ်လာတာပါသူ့အကိုကတော့ဖိုးဆံမဲ့ဆိုတာသိကြပါလိမ့်မယ်သူ့အကိုရဲ့လူဘဝတုန်းကမူလနာမည်ကတော့မင်းရဲကျော်ကောင်ပါနောက်ပိုင်းမှာစံမဆိုတဲ့အဓိပ္ပာယ်နဲ့သူ့ကိုယ်သူစံမဲ့လို့ပြောင်းလိုက်တာဖြစ်ပါတယ်စံမဆိုတာမြမလူစစ်တပ်ရံမှာတုံးတဲ့လွှားဒိုင်းကစသည်ဖြင့်အဓိပ္ပာယ်ရပါတယ်သူ့ရဲ့တူဦးရဲသောညီမလေးနန္ဒာဒီဝီတစ်ဖြစ်လဲမဖဲဝါကိုကာကွယ်စောင့်ရှောက်မယ်ဆိုတဲ့သဘောနဲ့သူ့ကိုယ်သူစံမဲ့လို့ပြောင်းလိုက်တာဖြစ်ပါတယ်နောက်ပိုင်းမှာနန္ဒာဒီဝီဆုံးသွားတော့သူ့ရဲ့အုပ်ကူမှာခင်ဖဲဝါအဖြစ်ကပီးထိုးခြင်းကိုခံလိုက်ရပါတယ်ဒီတော့တချို့ကမေးကြတယ်ဗျခင်ဆက်မေဆိုတာကမဖဲဝါလားဒါဆိုရင်နန္ဒာဒီဝီကရောမဖဲဝါနဲ့ခင်ဆက်မေကဘလို့ပတ်သက်လဲဒီအကြောင်းနေပါနောက်ထပ်မေးခွန်းတစ်ခုလည်းရှိပါသေးတယ်မဖဲဝါဆိုတာဘယ်ခေတ်ကစပေါ်ခဲ့တာလဲတဲ့ဟုတ်ကဲ့မဖဲဝါပေါ်ပေါက်ခဲ့တဲ့ခေတ်ကာလနဲ့ပတ်သက်လို့ဝိဝါဒကွဲစရာတွေအမျိုးမျိုးရှိနေပါတယ်ခင်ဗျဗဇက်ရဆိုရင်ရဆိုရင်ပကံပြက်ပင်ရခေတ်လောက်ကလို့ဆိုကြပါတယ်အင်းဝခေတ်နောက်ပိုင်းကျမှတုတ်တန်ဆောင်ဆိုတဲ့နေရာမှာမဖဲဝါရဲ့နာမည်ကိုဖော်ပြထားတာတွေ့ရပါတယ်ပြောရရင်တော့ဒီလိုနှစ်စင်းကြီးရဲ့အကြောင်းကအထောက်အထားပြည့်စုံရှာဖို့တော်တော်လေးခက်ပါတယ်ဗျဒါကလူတွေရဲ့ဗဇက်ရဆိုရင်မှာပဲတစင်စကားတစင်နာနဲ့ပြန်ပွားတတ်တာကိုဘာပဲဖြစ်ဖြစ်မဖဲဝါပေါ်ပေါက်လာခြင်းကအနည်းဆုံး200-300ကျော်ဝင်းကျင်တော့ရှိပြီလို့ခန့်မှန်းရပါတယ်နောက်ထပ်မိကွန်းတစ်ခုကခင်ဆက်မေဟာမဖဲဝါနဲ့ဘလို့ပတ်သက်တယ်လဲဆိုတဲ့မိကွန်းမှာလက်ရှိမဖဲဝါကခင်ဆက်မေဖြစ်ပါတယ်ခင်ဖဲဝါပေါ့လေဘာကြောင့်ဆိုတာရှင်းပြပါမယ်ဒီလောက်နှစ်တည်ကြာမှတော့မူလမဖဲဝါဖြစ်တဲ့နန္ဒာဒီဝီကကျွတ်လွတ်သွားပြီလို့ဆိုပါတယ်တကယ်တော့နှက်ဝင်တယ်ဆိုတာကြားကန်တဲ့တစ်ခုပါပဲဗျသူ့ရဲ့အစွမ်းထက်မှုအလိုက်မြင်အပ်မမြင်တဲ့လောကတွေကိုဆက်သွယ်လို့ရတယ်လို့ဆိုပါတယ်မူလမဖဲဝါဖြစ်တဲ့နန္ဒာဒီဝီကအာကာသဆိုးဆိုလားဖြစ်သွားပြီလို့ဆိုပါတယ်ဗျပရလောကမှာလည်းအဆင့်တက်သွားတာမျိုးရှိပါတယ်တဲ့သူ့ကိုရည်စူးပြီးအလှူဒါနပြုကြတာမျိုးအမျှဝေတာမျိုးဆိုရင်သူတို့လည်းအဆင့်တက်သွားနိုင်တယ်လို့ဆိုကြပါတယ်ဒါပေမဲ့မဖဲဝါဆိုတဲ့နာမည်ခံယူထားသူကတော့ရှိနေမြဲဖြစ်ကြောင်းသိရပါတယ်မဖဲဝါဆိုတဲ့နာမည်ဟာနာမည်တသက်မဟုတ်ဘဲဘွဲတစ်ခုလိုဖြစ်နေပါတယ်ဒီအတွက်ဥပမာပြစရာလည်းရှိပါတယ်ဗျဘုံနဂတိုက်တယ်လို့အာလဝကစီးတယ်လို့ပရိသတ်တို့ကြားဘူးကြမှာပါဒါပေမဲ့မူလဘုံနဂတို့အာလဝကတို့တွေကဘုရားရှင်လက်ထက်မှာကလေးကပဲတန်တရာကနေလွတ်မြောက်ရလမ်းကိုရှေ့ရှုကုန်ကြပါပြီအခုဆက်ရှိနေတာတွေကမူလဘွဲနာမည်တွေကိုခံယူထားသူတွေပဲဖြစ်ပါလိမ့်မယ်ကျွန်တော်အမြင်တော့မဖဲဝါကလည်းဒီလိုပဲဖြစ်လိမ့်မယ်လို့ခံမှန်းရပါတယ်လက်ရှိမဖဲဝါရဲ့အလုပ်ကတုတ်တန်နေကိုစောင့်ကြတာပါတုတ်တန်နေမှာပဲသူနေတယ်လို့သိရပါတယ်အင်မတန်ဆိုးရွားတဲ့အခြေအနေမျိုးမှာမှရက်ထဲရွာတွေကိုသူဝင်ပါတယ်ဗျအဲ့ဒီလိုရွာထဲဝင်တဲ့အခါမှာညဘက်တွေမှာပဲသူဝင်လေးရှိတယ်လို့ဆိုပါတယ်အဲ့ဒီအခါမှာခွေးတွေအရန်ဟောင်ပါတယ်အတန်ရှည်ကြီးတွေဆွဲပြီးအသေးရလောက်အောင်ဥကြတယ်လို့ပြောကြပါတယ်ညဘက်မဖဲဝါဝင်လို့ခွေးတွေဥတဲ့အခါအဲ့ဒီခွေးတွေကိုမအော်ရဘူးမငေါ့ရဘူးလို့အဆိုရှိပါတယ်ဒါကလည်းတောတွေပါတွေဝင်ရင်နာမည်မခေါ်ရဘူးဆိုတဲ့အယူမျိုးနဲ့စင်နေတာကိုတွေ့ရပါတယ်တောတဲကိုဝင်တဲ့အခါအချင်းချင်းနာမည်ခေါ်လို့ကိုယ်နာမည်သိသွားရင်နာနာဘာဝတွေကလိုက်ပြီးခေါ်တတ်ပါတယ်
အဲ့ဒီအခါကိုကထူးမိရင်သူနဲ့ကိုနဲ့နေရာလဲခံလိုက်ရတယ်လို့ဆိုပါတယ်အဲ့ဒါကြောင့်တော်ထဲမှာဆိုရင်နာမည်ခေါ်ရင်အေးလို့ဟုတ်ကဲ့လို့မထူးပဲနဲ့ဘူးဆိုပြီးတော့ထူးကြတာလို့ကြားပူပါတယ်အခုမဖဲဝါနဲ့ပတ်သက်ရင်လဲညဘက်အင်းရှိခွေးတွေဟောင်းတဲ့အခါမောင်းမိလို့ရှိရင်သူ့ရဲ့စက်ကွင်းအောက်ကိုရောက်သွားတယ်လို့ဆိုပါတယ်အဲ့လိုငေါင်းမိရင်တော့နောက်နေ့နနက်မှာခေါင်းကြီးတစ်လုံးအင်းရှိကိုလာချတာတွေ့ရတယ်လို့အဆိုရှိပါတယ်ဗျဟုတ်ကဲ့ဒါကတော့မဖဲဝါရဲ့အကြောင်းလေးပါနောက်တစ်ခုကတော့ကျွန်တော်တို့မြန်မာလူမျိုးတွေလူသေးရင်ဘာလို့သုံးရထားကြတာလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီတလေးကပီရီမာဆိုတဲ့အမျိုးသမီးကနေစတင်တာပါပီရီမာဆိုတာတိတစားတူပါသူမနဲ့ပြောပါခြင်းရင်အတပြားတထောင်ပေးရတယ်ဗျသူ့ကိုသဘောကျနှစ်သက်တဲ့အထဲမှာလူတွေမကဘူးတန်ဃာတော်တွေပါပါဝင်ခဲ့တယ်လို့ဆိုပါတယ်ဥဒရာရဲ့ကြီးစုကြောင့်သူမကဘာသာတရားကမ်းရှိုင်းသူဖြစ်ခဲ့ပြီးတန်ဃာ၈ပါးကိုနေစဉ်ဆွန့်လူခဲ့ပါတယ်သူမတည်ဆုံးသွားတဲ့အခါမှာသူမကိုချက်ချင်းမြေမမြုပ်စီပဲနဲ့လင်းစင်ထိုးပြီးသုတ်တံမှာသုံးရထားဖို့မြတ်စွာဘုရားရှင်ကဘေးမသာရာမင်းကိုမှာကြားခဲ့ပါတယ်။သုံးရမြောက်တဲ့နေ့မှာနာမကျန်းတဲ့သူနဲ့ကလေးငယ်တွေကလွဲလို့အကုန်လုံးတိရိမာရဲ့မြင်းမြုပ်ပွဲကိုလာရောက်ကြည့်ရှုရမယ်။ပြက်ကွက်ပါကဒံငွေပေးဆောင်ရမယ်ဆိုပြီးတော့လှည့်ပြီးတော့မောင်းခတ်စီရဲဗျ။မြတ်စွာဘုရားရှင်ကလည်းတန်ဃာအားလုံးလာရောက်ကြည့်ရှုရမယ်လို့မိန့်ထုတ်တယ်။သုံးရမြောက်တဲ့နေ့မှာတိရိမာရဲ့ရုပ်ကတော်တော်လေးကိုပျက်စီးနေပြီဗျ။ဓာရပောက်တွေကနေစီးထွက်နေတဲ့အရင်နဲ့နေကလည်းတထောင်တောင်းနဲ့တော်တော်ကိုနန်းနေရဲ့ဗျ။အဲ့ဒီအခါမှာတော့ကဘာပေါ်မှာပထမဆုံးလေလံပွဲကိုစတင်တယ်။တိရိမာကိုလိုချင်တဲ့သူရှိရင်အတပြားတထောင်နဲ့အပိုင်ယူနိုင်ပါတယ်တဲ့။တယောက်မှမလုကြဘူးဗျ။အဲ့ဒါနဲ့900ဆိုပြီးရှော့လိုက်တယ်။အဲ့ဒါလည်းမလုကြသေးဘူး။နောက်ဆုံးအလကားပေးမယ်ဆိုတာတော့မယူကြတော့ဘူးဗျ။ဒီတော့ဗိမတာရာမင်းကနောက်တစ်မျိုးပြောင်းပြီးပြောစီတယ်တီရီမာကိုကျင်ကျင်နာနာနဲ့ခေါ်ထားမယ်ဆိုရင်အတပြားတထောင်ပေးမယ်တဲ့အဲ့လိုတော့ဘသူမှယူမဲ့လူမရှိပါဘူးဗျဒီတော့မှမြတ်စွာဘုရားရှင်ကမရဏသဘောကိုတရားဟောတယ်အားလုံးကိုလည်းတရဏဂုံတင်ပေးတယ်ဗျလူအများကြွတန်းဝင်ကြတယ်ပေါ့ဗျာအဲ့ဒီကစလို့သုံးရထားတဲ့ဒလိအတုပရှုတဲ့ဒလိတရဏဂုံတင်တဲ့ဒလိတွေစတင်ဖြစ်လာခဲ့တယ်လို့ဆိုပါတယ်တရဏဂုံတင်တယ်ဆိုတာတည်တဲ့လူကိုတင်တာမဟုတ်ပါဘူးဗျဒီခေတ်မှာကတည်တဲ့လူကိုတရဏဂုံတင်တယ်လို့ထင်နေကြပါတယ်အဲ့ဒီအယူအဆကမှားတယ်လို့ဆိုပါတယ်နောက်တစ်ခုကမသားတစ်ခေါက်ကျောင်းဆယ်ခေါက်ဆိုတာကိုမသားတစ်ခေါက်ပို့ခြင်းကကျောင်းဆယ်ခေါက်သွားခြင်းနဲ့ကုသူတူတယ်လို့ထင်နေကြပါတယ်တကယ်တမ်းကမသားတစ်ခေါက်ပို့တဲ့အတွက်တန်ဝေကရပြီးကျောင်းကိုဆယ်ခေါက်ရောက်သွားလိမ့်မယ်လို့ဆိုလိုတာပါကျွန်တော်တို့မြန်မာလူမျိုးတွေလူသိရင်ဘာကြောင့်သုံးရထားတယ်လဲဆိုတဲ့အကြောင်းကတော့ဒီလောက်ပါပဲခင်ဗျဒီလောက်ဆိုရင်ပရိသတ်ကြီးလည်းနားလည်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်အောက်မှာ like လုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျဝေဖန်ကြံပြုချင်တာများရှိရင်လည်း comment မှာဝေဖန်ကြံပြုနိုင်ပါတယ်နောက်ထပ်သဘာဝလွန်ဖြစ်ရတဲ့နေ့ဇလန်းတွေကိုကြည့်ရှုနိုင်ဖို့အတွက်လည်းကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေခင်ဗျ